တို့ဒီသာစားပြီလားအားလုံးလည်းအသက်ကြီးကြီးလေးထောက်အောင်အားလုံးမင်္ဂလာပါကျေးဇူးတရားတော်ရဲ58နှစ်မြောက်နိုင်ငံတော်ဘာသာရေးအခမ်းအနားကိုကျွန်တော်တို့ထိုင်းနိုင်ငံမှာရောက်ရှိနေတဲ့မြန်မာပြည်သားတိုင်းရင်းသားညီကိုမောင်နှမများအားလုံးနဲ့အတူကျွန်တော်ရဲ့ကြိုဆိုကြပြီးနိုင်ငံတော်ဘာသာရေးစီဆိုတဲ့ဒေသချင်းနဲ့အတူကျွန်တော်အေးချမ်းကဘာကမြန်မာငယ်လေးများကကူညီပြီးတော့ကျွန်တော်ဖြောပြတင်ဆက်ပြပါဖြစ်ပါတယ်အားလုံးအားပေးပါအောင်နော်ကြိုဆိုကြပြီးနိုင်ငံတော်ဘာသာရေးစီလိုမျိုးရပါတယ်လက်ကုံစံလေးနဲ့ချိုးဆိုပေးပါဦးအပေးပါခင်ဗျာသာသနာအလံတော်အိမ်နိုင်နဲ့ထူမေဒီတော့မွန်တိုင်းသားတွေပါလာအားလုံးမင်္ဂလာပါကျေးဇူးတိုင်းတွေပါတယ်ကျွန်တော်မွန်ပြည်နယ်ပြည်လင်းမြို့ပါရခိုင်တိုင်းပါလာပြီလက်ကုတ်တယ်ချီပြီပေါ့ရှာတိုင်းသားတွေအားလုံးမင်္ဂလာပတို့နိုင်ငံတော်
badani, tada na lelo ain I went to me. Chidu bari bari. Sibila.